လာမြောက်တဲ့ရွယ်ကလေးကလေလောကရန်ကိုရင်ဆိုင်တွေ့ကြုံခဲ့ပါပဲနေ့တစ်ခါတာကြီးတလဲရဲ့နဲ့တမှုရိယာနေမှာခြေလေချစားကမလန်းနိုင်ရှာပဲလောကဓမ္မရာတောကအဖျားဖျားကြုံခဲ့ရပဲချစ်တော်ဖေဖေချစ်တော်မေမေမတွေ့ရကြလေးလေးပေါ်၍တရိယာလေးလေးရင်၌လွယ်ပွားသာသမီများကအတိုးချကြောပန်းရစေမြတ်မို့တောင်းကျေးဇူးကောင်းတွေဆက်လို့မကုန်မေးဒီရာရေတစ်ပေါက်ကလေးကြာယုံများနဲ့မိဘတို့ဝမငိမ့်ညံ့မေဖွာလက်နှလုံးပခုံးလက်တဲ့ဝါဘတ်တော်ကစီနှစ်နဲ့လူဖြစ်အောင်ကြွေးမဲ့ချင်ရင်မတန်းရအောင်ပင်မကြည်စွာမွေးမြူရပဲဒီကျေးဇူးကုန်တွေရည်မြော်မဲလို့တာကြောပါရလေကျေးဇူးရှင်ဖေဖေနဲ့မေမေငယ်စဉ်တောင်မြေခလေးဘဝကတေးဆိုလို့ချောမြူပုံတွေမှတ်မိနေသေးပဲခိုးမြူခိုးအားခိုးပြနဲ့ကဲအဖမ်းခလို့ဆိုတဲ့အတန်တွေမိတ်ထီလာကန်တော်အောက်ကဖားကလေးတွေကောက်ခါပေးဖို့မာလိုက်တဲ့အတန်လေးတွေတားပြစ်ကြရောင်းမိတယ်